မြန်မာနိုင်ငံတဝန်းမှာငလျင်ကြောင့်တည်ဆုံးသူ3514ယောက်ရှိလာပြီးဒဏ်ရာရရှိသူ4809ယောက်ထိရှိလာတယ်လို့စစ်ကောင်စီရဲ့ AP လိုက်6ရက်နေ့ညနေပိုင်းသတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါအပြင်ပျောက်ဆုံးနေသူ210ရှိပြီးအပျက်စီးတွေကြားမှာပိတ်မိနေသူ653ယောက်ကိုတော့အသက်ရှင်လျက်ရှာဖွေကယ်ဆယ်နိုင်ခဲ့တယ်လို့စစ်ကောင်စီကဆိုပါတယ်။လက်ရှိမှာငလျင်ကြောင့်အရေးပေါ်အကူအညီလိုအပ်နေသူတွေစီလူသားချင်းစာနာမှုအကူအညီတွေအမြန်ဆုံးရောက်နိုင်ဖို့ကုလသမဂ္ဂအပါအဝင်နိုင်ငံတကာအဖွဲ့အစည်းတွေကစစ်ကောင်စီကိုတိုက်တွန်းနေကြပါတယ်။နိုင်ငံတော်မှာလက်ရှိအချိန်ထိရှာဖွေကယ်ဆယ်မလုပ်နိုင်သေးတဲ့နေရာတွေအများပြားကျန်နေသေးတယ်လို့ကယ်ဆယ်အဖွဲ့တွေကတော့ပြောဆိုနေတာတွေလည်းရှိပါတယ်။ငလျင်အပျက်စီးတွေကြားမှာကုညီကယ်ဆယ်တွေဆက်လုပ်ဖို့စစ်ကောင်စီရဲ့ကက်သမှုတွေရှိနေတယ်လို့ဒေသခံတွေကပြောဆိုနေကြပါတယ်ခင်ဗျာ။